ကဲကျွန်တော်တို့ဒီနေ့ကျွန်တော်ဗကိုမြို့ကြီးလည်းရေနောက်တစ်ခေါက်ထက်ကြီးပါတယ်ခင်ဗျာဒီတစ်ခေါက်တော့ရင်တစ်ခေါက်တော့ပိုတယ်လို့ပြောလို့ရပါတယ်เนาะဒါတော့လာမိန်လမ်းမှာပေါ့เนาะဗကိုရန်ကုန်လမ်းမှာပေါ့တော့ရေရောက်နေပါပြီဒါကျွန်တော်တို့ဒီနားကမြင့်နေပေါ့ဟိုးတချို့အရှိမာတော့လူတော့မြုပ်ဟိုးအရှိဆိုရင်ကျွန်တော်တို့ဒီလမ်းမှာမှာပဲဟိုခါလောက်ရှိတဲ့နေရာအောင်ရှိတော်တော်လေးကိုအချိန်လေးစိုးသွားပြီဒါလေးကတော့ကျွန်တော်ဇိုင်းမြောက်ငါးလမ်းပေါ့เนาะဇိုင်းမြောက်ငါးလမ်းဖြစ်ပါတယ်ကားတွေထွက်ကုန်ဒီနဲ့ဆိုကျောင်းပလက်ဖောင်းပေါ်တော့ရေရရှန်တက်နေဒီကားဘိန်းမှမြုပ်ဓာရီရအနေနဲ့မြင့်ဒါကတော့ကျွန်တော်တို့ဆိုင်ရှိရဲ့လမ်းပေါ့နော်ဆိုင်မြောက်လေးလမ်းပါအဲ့အိမ်တွေတော့ရေရောဝင်တာပေါ့ဒါဒီနားကြောင်းနဲ့နစ်လာဒါမိန်လမ်းပေါ့မိန်လမ်းမှာပဲဒူးလောက်ဖြောက်ပါဒီကပြဿနာအဲ့ကားတွေအဲ့ကားတွေကအချိန်နဲ့မောင်းတော့ရေလိုင်းရိုက်ရေလိုင်းရိုက်ပြီးတော့တောင်းဒီတကားတွေကလုံးဝပြက်စီးသွားတယ်အဲ့ပြဿနာရေတစ်ခါကြည့်တော့ဆိုးဆိုးပဲဆိုရကြတော့ဒီလိုလှိုင်းတယ်မှခံနိုင်တော့တကားတွေရောလို့ဖွင့်တာပါဗောနော်တကားတွေဖွင့်တာဒါမိန်းလာမရမ်းပေါ့ဗျာမိန်းလာမရမ်းတော့မာဒီဒူးမြုပ်ပြီးတော့ဒါဟုတ်အတွင်းထဲမှာရက်ွက်တွေအများကြီးကြံနေတယ်အဲ့ရက်ွက်တွေဆိုရင်ပိုဆိုးတာပေါ့တချို့ဆိုရင်တရက်စာလောက်မြုပ်သွားတယ်ချိုးရခါလောက်ရင်ဆိုးလောက်ပေါ့အဲ့လိုမျိုးအချိန်တွေဆိုးသွားတယ်။ဒီနေ့တစ်ခါထက်ဆိုင်ဒီတစ်ခါပို့ပြီးတော့အချိန်တွေဆိုးရလို့တော့မြင်တယ်ဗျာ။ဒါကတော့ရွှေရင်းသာရုပ်ရှင်ပေါ့။ရွှေရင်းသာရုပ်ရှင်လည်းရေကြီးနေပါ့။ရေပေါ်ရုပ်ရှင်ကြည့်နေတော့ဘကိုးလာခဲ့ပေါ့ဗျာ။နော်။ဒါကျွန်တော်အိမ်ပေါ့။အိမ်ဘက်ကိုသွားတာ။ကျွန်တော်အိမ်ဘက်။အခုအတွင်းထဲရက်ွက်တွေဆိုရင်တော့အချိန်တွေတော်တော်ဆိုးတယ်ဗျာ။ကောင်းနေစင်နေစုံချို့တရက်ကြုံတရက်ကြုံတော့မြုပ်။အဲ့ဒီညာဆိုလှိန်နဲ့သွားကြအောင်အစာရပါ။သွားပြီးတော့ပရဟိတာလောက်ရတော့ကျွန်တော်ဖွဲ့ရတဲ့တငယ်ချင်းဖွဲ့ရရှိတာဆိုတော့အဲ့လိုမျိုးရှိတာပေါ့ဗျာကိုတစ်ခါလဲကျွန်တော်တို့တိုင်းရင်တော့လှုပ်ထားတယ်ပေါ့ဗျာဒါလေးအခုဒီတစ်ခေါက်လဲအချင်းကြီးကြည့်ပြီးတော့လှုပ်တင်တော့လောက်ရမှာပဲလောက်ရဖို့တော့များသွားပြီအခုတော့အရင်တစ်ခါထောက်ကိုအချင်းကြီးကတော့နေချင်းညချင်းကျွန်တော်ညတနာရီတိကျွန်တော်ကြည့်ရေရတိတ်မတက်နှစ်နာရီနဲ့သုံးနာရီကြာမှရေရချစ်ချင်းကြည့်လို့ပြောပါအခုတနာရီအတွင်းပေါ့ဗျာမနေ့ခွန်နာရီနဲ့ရှစ်နာရီကြာမှရေရနေ့ဆုံး6လမှလောက်တက်သွားတချို့နေရာဆိုရင်တော့နှစ်ပေ3ပေတော့ကြီးတက်တယ်အမြင့်မိုင်းက6လမ်းမှတော့အနည်းဆုံးတက်တယ်အဲ့လိုမျိုးပေါ့အမှန်ခက်မှန်းကြီးပေါ့